အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ creation idea channel ကနေကြိုဆိုလိုက်ပါရစေဟုတ်ကဲ့ပါခင်ဗျာဒီနေ့မှာတော့ MI phone တွေရဲ့ setting များအနက်မှာ display setting အကြောင်းကိုအပိုင်း1အနေနဲ့ဖော်ပြပေးသွားပါမယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့မှာတော့ကျွန်တော်တို့ setting မပိုင် MI မကိုင်နေဆိုတဲ့စကားပုံအတိုင်းလေးပဲပေါ့နော်ကျွန်တော်တို့ဒီ MI setting အကြောင်းလေးကိုကျွန်တော်ပြောပြရမှာဆိုတော့ကျွန်တော် setting နဲ့ဝင်လိုက်မယ်ပေါ့နော်ဟုတ်ကျွန်တော် setting နဲ့ဝင်လိုက်မယ်Okay setting နဲ့ဝင်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာပေါ့နော် setting MI setting နဲ့မှာကျွန်တော်လုံးစရာအများကြီးရှိရယ်လုံးလို့ရတာအများကြီးရှိရယ်ပေါ့နော်အသုံးဝင်တဲ့ true street အများကြီးရှိတယ်အဲ့ဒီနောက်မှာကျွန်တော်ဒီနေ့အပိုင်း1လေးမှာကျွန်တော် display ဆိုတဲ့ MI display setting အကြောင်းလေးကိုကျွန်တော်ပြောပြပေးခြင်းပါတယ်ဒီ display setting အကြောင်းလေးကိုမိတ်ဆွေတို့သိသွားလို့ရှိရင်တော်တော်လေးအသုံးဝင်တယ်ပေါ့နော်ဖုန်းအတွက်လည်းတော်တော်အဆင်ပြေတယ်သုံးဟာလည်းမိတ်ဆွေတို့တော်တော်အသုံးဝင်မယ်လို့ကျွန်တော်အာမခံပါတယ်ဒါကြောင့်လေကျွန်တော်ဒီနေ့အပိုင်း1မှာကျွန်တော်ဒီ MI ဖုန်းရဲ့ display setting အကြောင်းလေးကိုမိတ်ဆွေတို့ကိုကျွန်တော် sharing လုပ်ပေးခြင်းပါတယ်ခင်ဗျာဝေအဲ့တော့ကျွန်တော် display setting တွေကိုဝင်လိုက်မယ်display setting တွေကိုကျွန်တော်စဝင်လာပြီဆိုတာနဲ့မိတ်ဆွေတို့ဒီမှာနှစ်ခုတွေ့ရလိမ့်မယ်ပေါ့နော်live mode ရယ် dark mode ရယ် okay ကျွန်တော်တို့ဒီမှာ live mode ကကြတော့ကျွန်တော်တို့အားလုံးသိပြီးသားဖြစ်မှာပါဒီနှစ်ခုကို live mode ဆိုတာကျွန်တော်တို့ဒီအဖြူရောင်ပေါ့နော်ကျွန်တော်တို့ dark mode ဆိုတာတော့ကျွန်တော်တို့ dark mode တစ်ချက်နှိပ်လိုက်တာနဲ့အနက်ရောင်ပြောင်းသွားမယ်ဒါကတော့မိတ်ဆွေတို့စိတ်ကြိုက်အသုံးပါကိုယ်အားတန်ရပေါ့နော်ကျွန်တော်က live mode လေးပဲထားလိုက်မယ်ဒီခေတ်လို့ဒီမှာအောက်မှာဆိုလို့ရှိရင်ကျွန်တော် schedule dark mode ဆိုပြီးတော့ထပ်ရှိသေးတယ်schedule dark mode ဆိုတာဘာပြောရလဲဆိုတော့ကျွန်တော်တို့အနေနဲ့ဒီကို dark mode ကိုဖွင့်ချင်တဲ့အချိန်မှာဖွင့်တာအချိန်သတ်မှတ်ပေးရပါတော့အဲ့လေးကိုကျွန်တော်ဘေးနားမှာ on off button လေးရှိတယ်အဲ့ဒီအလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်အောက်မှာအချိန်လေးတွေကျလာတယ်ဘယ်ချိန် down on ဆိုတာကျွန်တော်ဘယ်ချိန်မှာ on ပါလဲ down off ဆိုတာကျွန်တော်ဘယ်ချိန်မှာပိတ်မှာလဲပေါ့နော်အဲ့လိုမျိုးပြပြီးတာဖြစ်ပါတယ် down on လေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ကျွန်တော်အချိန်ကိုသတ်မှတ်ပေးလို့ရတယ်ပေါ့နော်မိတ်ဆွေတို့က live mode ကြီးပဲတီးတန့်သုံးမယ် dark mode ကြီးပဲတီးတန့်သုံးမယ်ဆိုရင်တော့အဆင်ပြေပါတယ်ကိုယ့်ဟာကိုဒီမှာလာချိန်လဲအဆင်ပြေတယ်အချိန်ဒါကြလို့လာမချိန်ရင်ဘူးအချိန်လေးသတ်မှတ်ထားမယ်ဥပမာ9နာရီနဲ့10နာရီကိုကျွန်တော်တို့ dark mode ဖွင့်ရင်လည်း10နာရီထိုးတာနဲ့ကျွန်တော် live mode ကိုပြန်ပြောင်းခြင်းတယ်အဲ့လိုမျိုးဆိုတော့ဒီ turn on နဲ့ turn off ကိုနည်းနည်းလေးကစားပေးလိုက်ပေါ့နော် okay တကယ်လို့ဘာမှမသုံးရင်ဘူးဒီတိုင်းပဲ live mode ပဲသုံးခြင်းနဲ့ dark mode ကြီးပဲတီးတန့်သုံးခြင်းတယ်ဆိုရင်တော့ဒီအပေါ်မှာပဲကျွန်တော်တို့ချိန်ပြီးတော့ဒီအောက်ကပေါ့နော် on off button လေးကိုကျွန်တော်ပိတ်ထားလိုက်ပါဒါဆိုလို့ရှိရင်တော့သူအချိန်နဲ့အလုပ်လုပ်မှာမဟုတ်ဘူးဟုတ်ကဲ့ပါကျွန်တော်တို့နောက်တစ်ခုကပေါ့နော်ကျွန်တော်တို့ brightness level ပါဒီ brightness level ကလည်းကျွန်တော် display ထဲမှာနည်းနည်းအသုံးဝင်တယ်ပေါ့နော် brightness level လည်းဝင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာအလင်းကိုကျွန်တော်တင်ရင်တင်တယ်ချကျွန်တော်အပေါ်ဘားလေးကိုဆွဲပြီးတော့ကျွန်တော်တို့အနေနဲ့အလင်းတင်တယ်အလင်း short တယ်ပေါ့နော်အဲ့ဒါနဲ့လုံနေရတော့ကျွန်တော်တို့တူပါပဲဒီမှာကျတော့ကျွန်တော်တို့ဒီမှာတစ်ခါကျရင်အလင်းကြီးတွေအရင်တောင်းတယ်ပေါ့နော်ပြန် short လို့လည်းမရတော့ဘူးအဲ့ဒါဘာလို့ထားမိလို့လဲဆိုတော့ကျွန်တော်ဒီ automatic brightness ဆိုတဲ့အပေါ်ဆုံးကဟာလေးကိုပေါ့နော်ကျွန်တော်မှားနေပြီဒါလို့ဖြစ်မှာပါဒီဟာလေးကို online လို့ရှိရင်ကျွန်တော်တို့မလုပ်ဘဲနဲ့သူ့ဘာလို့ brightness က auto လင်းသွားတယ်ပေါ့နော်ကျွန်တော်ပြန် short တယ်ဒါပေမဲ့သူ့ဘာကိုပြန်လင်းတယ်အဲ့လိုအခြေအနေမျိုးတွေမှာကျွန်တော် automatic brightness ကိုဖြုတ်ပြီးတော့ဒီ sunlight mode ပေါ့နော်အောက်က sunlight mode ကို on ပေးပါပြီးလို့ရှိရင်ကိုလိုချင်တဲ့အနေထားကိုမိတ်ဆွေတို့အလင်းအမှောင်အောင် short ကိုဘာကိုချိန်လို့ရပါတယ်okay ဒါလေးကတော့ကျွန်တော်တို့အလင်းတွေကအရင်စွတ်တက်နေတယ်အဲ့လိုဆိုလာပြင်လို့ရမယ့်နေရာလေးပေါ့နော်ဒီ brightness level ပါကျွန်တော်တို့ display တွေက brightness level မှာလာပြင်လို့ရပါတယ် okay နောက်တစ်ခုကကျတော့ကျွန်တော်တို့ display setting တွေကကျွန်တော် reading mode ပါကျွန်တော် reading mode ကလည်းအားလုံးသိပြီးသားဖြစ်မှာပါကျွန်တော်စာဖတ်တဲ့နေရာမှာအသုံးပြုပါတယ်စာဖတ်သမားတွေဒီခါကျရင်ကျွန်တော်တို့ပေါ့နော်ဒီအယောင်ကသူ့အယောင်ကကျွန်တော်တို့တစ်ချက် online မယ်အယောင်ကြီးကဒီလိုမျိုးကြီးပေါ့နော်ဝါချင်းချင်းဖြစ်သွားတယ်ကျွန်တော်မျက်လုံးအားမကောင်းတဲ့သူတွေတော့အသုံးပြုတင်တယ်တုံလူကတော့ကျွန်တော်တို့အသုံးမပြုလေရပါတယ်ကျွန်တော်ဒီမှာပေါ့နော် adjust ကိုကျွန်တော်ပိုဝါမှာလားဒါမှမဟုတ်နည်းနည်းဖြော့မှာလားအဲ့လိုစိတ်ကြိုက်အသုံးပြုလို့ရတယ်သူလဲခုနကကျွန်တော် dark mode လိုပဲ schedule ပေါ့နော်ကျွန်တော်အချိန်သတ်မှတ်ပေးလို့ရတယ်ဘယ်အချိန်နဲ့ဘယ်အချိန်မှာဥပမာမိတ်ဆွေကစာဖတ်တဲ့အချိန်တွေမှာပဲထားခြင်းတယ်ဆိုလို့ချင်းဒီ turn on နဲ့ turn off ကိုနည်းနည်းလေးကစားပေးလိုက်ပေါ့နော်ဒါဆိုလို့ရှိရင်အဆင်ပြေမှာပါကျွန်တော်ကတော့ဒီ reading mode ကိုအသုံးမပြုတဲ့အတွက်ကြောင့်ကျွန်တော်ကတော့ဒီဟာလေးတွေကိုကျွန်တော် off ထားလိုက်ပါမယ်ကျွန်တော်off လိုက်လို့ရှိရင်တော့ကျွန်တော်ရဲ့မူရင်းပုံစံတိုင်းဖြစ်သွားပြီပေါ့နော်ကျွန်တော်တစ်ချက်ပြန်ထွက်မယ်ဒါ reading mode အကြောင်းပါနောက်တစ်ခုကတော့ကျွန်တော်တို့ display setting တွေက color ဆင်းပါ color အရောင်ချိန်တာပေါ့နော်ကျွန်တော်တို့ဒီမှာ3ခုပြတာတယ် auto ရယ်နောက် structure ရယ် standard ရယ်ဆိုပြီးပြတယ်သူကတော့ recommend ပေးတာ auto ပေးတယ်ကျွန်တော်အဲ့တော့ auto ပဲထားပါset မိတ်ဆွေတို့တခုသတိထားမှာကျွန်တော်တို့ပေါ့နော် set ရ recommend ပေးတာပဲလောက်ဆောင်ပါကျွန်တော် recommend ပေးတာအကြံပြုတာပေါ့နော်ဒီ auto ပဲအကြံပြုတဲ့အတွက်ကြောင့်ကျွန်တော် auto ပဲထားပေးတယ်ပြီးလို့ရှိရင်ဒီအောက်လေးကိုနည်းနည်းဆွဲလိုက်တာနဲ့ color temperature ချိန်လို့ရပါတယ် color temperature ကျတော့ကျွန်တော်တို့ရဲ့ဒီ screen မှာပေါ့နော်ဒါဆိုအဖြူရောင်ကြီးကျွန်တော်သွားချင်တယ်ဒီဘက်ခရမ်းရောင်လေးဆိုလို့ရင်ခရမ်းရောင်လေးအနည်းငယ်တန်းသွားတယ်ပေါ့နော်ဒီအပြာရောင်ဆိုလို့ရှိရင်လည်းအပြာရောင်တန်းသွားတယ်အစိမ်းရောင်ဆိုလို့ရှိရင်အစိမ်းရောင်တန်းသွားတယ်အဝါဆိုလို့ရှိရင်အဝါတန်းသွားတယ်မိတ်ဆွေတို့ကဒီကိုစိတ်ကြိုက်ထားပေါ့နော်အရောင်နည်းနည်းလေးတန်းသွားတယ်မတိမတာလေးပေါ့နော်တကယ်လို့ဒါဆိုလို့ရှိရင်မိတ်ဆွေတို့ဒီအောက်လေးမှာပေါ့နော်တကယ်လို့ကိုကအရောင်ကိုကျွန်တော်တို့ဒီအဖြူရောင်ပြန်ထားလိုက်လို့ရတယ်ဒါမှမဟုတ်လို့ရှိရင်မိတ်ဆွေတို့ dark font အတိုင်းပေါ့နော်မူရင်းပုံစံတိုင်းပြန်ထားခြင်းတယ်ဆိုလို့ရှိရင်တော့အောက်ဘက်မှာကျွန်တော်တို့ dark font ရဲ့1ရဲ့9ရဲ့ custom ရဲ့ဆိုလို့ရှိတယ်မူရင်းပုံစံတိုင်းထားခြင်းတယ်ဆိုရင်တော့ကျွန်တော်အနေနဲ့ဒီ dark font လေးကိုပြန်ရွေးပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်မူရင်းအရောင်အတိုင်းလေးပြန်ဖြစ်သွားပြီဒီဘေးနား3ခုကတော့ကျွန်တော်တို့ဒီမိတ်ဆွေတို့ဒီဟာလေးကိုကစားလိုက်တာနဲ့ custom ဖြစ်သွားမယ်သူရဲ့
နောက်ကျွန်တော်တို့9ဆိုတာကြတော့ကျွန်တော်တို့ဒီနည်းနည်းဖြော့တဲ့အရောင်တန်းတာ1ဆိုတာကျွန်တော်အဝါဘက်ပေါ့နော်နည်းနည်းလေးနည်းနည်းရှင်းတဲ့အရောင်ဘက်ကိုတန်းတယ်ဓာတ်4ကတော့ကျွန်တော်သူ့ရဲ့ original မူရင်းအဖြူရောင်အတိုင်းလေးပဲပြန်ဖြစ်သွားတယ်ဒီလောက်ဆိုရင်လည်းကျွန်တော်တို့ကာလာအကြောင်းလေးကိုမေးလို့နားလည်ပါပြီထင်ပါတယ်ကျွန်တော်အနောက်လေးနည်းနည်းပြန်ဆုပ်လိုက်မယ်ဆုပ်ပြီးလို့ရှိရင်ကျွန်တော်တို့ display setting တွေက system font ဟုတ်ပြီ system font ဆိုတာဘာကိုပြောရလဲ system font ဆိုတာကျွန်တော်တို့ရဲ့ဒီစာရေးရဲ့ font တွေပေါ့နော်font တွေကိုကျွန်တော်ချိန်ဒီမှာစာရေးရဲ့ font တွေကျွန်တော်မိတ်ဆွေတို့ကိုပါဘူးပေါ့နော်တခြားသော font တွေထည့်ထည့်လေးရတယ်ဒါတော့ကျွန်တော်ရဲ့ဒီ original ပါတဲ့ roboto ဆိုတဲ့ font တွေပါအဲ့ font လေးနဲ့ပဲကျွန်တော်အသုံးပြုတယ်ဒါကမိတ်ဆွေတို့ကိုက font ပြောင်းချင်ပြောင်းလို့ရတယ်ပေါ့နော်ဒီနေရာမှာလာပြောင်းလို့ရတယ်နောက်တော့ တက် site ပေါ့နော်တက် site ရ font weight အဲ့ဒါလေးကကြတော့ကျွန်တော်အနေနဲ့ဒါကလည်းအသုံးဝင် display setting ရဲ့အသုံးဝင်တဲ့ setting တစ်ခုပဲပေါ့နော် okay ဒါကတော့ကျွန်တော်တို့အနေနဲ့ဒီစာလုံးတွေကိုအကြီးအသေးနောက်အယောင်အဖြော့အမိန်ပေါ့နော်ကျွန်တော်တို့လုပ်လို့ရပါတယ်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်တို့အပေါ်ဘားတန်းလေးကိုဒီဘက်ညာဘက်ကိုဆွဲလိုက်လို့ရင်စာလုံးတွေကအလုံးကြီးသွားတယ်ဘယ်ဘက်ကိုပြန်ဆွဲမယ်ဆိုရင်အလုံးသေးသွားတယ်ဒါအမေရှိကိုစိတ်ကြိုက်ပေါ့နော်ကိုကအကြီးကိုကမျက်စိအားမကောင်းဆိုစာလုံးအကြီးထားလို့ရတယ်ဒါမှမဟုတ်ကိုကတေးသေးလေးပေါ့နော်နည်းနည်းလေးလေလူများနဲ့မတူချင်ဘူးဆိုတော့အသေးသေးလေးထားလို့ရတယ်ဒါမှမဟုတ်ကိုကပုံမှန်အတိုင်းလေးပဲထားချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီအလေလောက်မှာပဲထားပေးလိုက်ပေါ့နော်ဒါကတော့အပေါ်ပါဒီအောက်ဘားကျတော့ကျွန်တော်တို့အနေနဲ့စာပေါ့နော်အလင်းစာကိုကျွန်တော်ကွန်ပျူတာမှာဆိုလို့ရှိရင်ကျွန်တော်ဘိုးတင်တယ်လို့ခေါ်တာပေါ့အဲ့ဘိုးတင်တာကြတော့ကျွန်တော်ညာဘက်ကိုဆွဲလို့ရှိရင်စာလုံးရဲ့အယောင်ကပိုတောက်သွားမယ်ဘယ်ဘက်ကိုဆွဲလိုက်လို့ရှိရင်ကျွန်တော်တို့စာလုံးလေးကမှိန်သွားမယ်ပေါ့နော်စာလုံးလေးကတီးတီးသွယ်လေးဖြစ်သွားမယ်အဲ့လိုမျိုးမိတ်ဆွေဒါတော့မိတ်ဆွေတို့အားတန်ရအောင်ထားပါကျွန်တော်တို့ဒီနည်းနည်းလေးဘိုးတင်တဲ့ပုံစံမျိုးလေးပေါ့နော်နည်းနည်းအယောင်မာတဲ့ဘက်လေးကိုထားလိုက်မယ်ဒါကတော့ DAE setting လေးရဆိုလို့ရှိရင်လည်းကျွန်တော်တို့အသုံးဝင်တဲ့ display setting တွေကတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါ iPhone setting ရဲ့အပိုင်း1အကြောင်းအရာလေးကတော့ဒီလောက်ပါပဲနောက်နေ့မှာလည်းကျွန်တော်အပိုင်းအသစ်လေးတွေနဲ့တူထပ်တင်ပေးပါမယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe နေထားပြီးခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါဦးနော်အားလုံးကျေးဇူးတင်ပါတယ်မိတ်ဆွေတို့လည်းဒါပြောရွှင်ပြီး channel ဘဝလေးတွေပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်တို့ creation idea channel ကနေစုမအောင်တောင်းပေးလိုက်ပါတယ်ဗျာ